ကျေးဇူးတော်ရှင်ဧကမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥစ္စိတ္တမယုံကြည်ဘော်တွင်23ရက်3လ68ခုနှစ်၌ဟောကြားဆုံးမတော်မူသောကိန္တုကောပမတော်အမှတ်3ဝိပဿနာရှုဖို့အကြံဉာဏ်မှာဘုံတရားတော်အေးမလဲလေဓမ္မရေသူစုဆိုင်ဆိုင်မှတ်ကြပါနော်။ ရမေကြီးအပြင်1980ခုနှစ်ကကိုယ်စံနဲ့ငြိမ့်တိုင်တိုင်မှာတယ်ဆိုတော့ဖြင့်ဘောတမင်းညာရေးကြီးလို့မှာတာမဟုတ်ပါလားအလုံးအလုံးရေးကြီးလို့မှာတယ်ဆိုတဲ့ဥစ္စာဖြင့်တကယ်ယုံမှားကြမရှိပါဘူး။အဲဒီမှာတဲ့အသိဘုန်းကြီးတို့ဒကာရမတွေဤဆက်ရတော့မယ်ဆိုတဲ့ဥစ္စာသိသိချာချာမှတ်ရတယ်နော်။အားလုံးခန္ဓာစသိမ့်မင်းကြီးတဲ့ပုဂ္ဂိုလ်ကဘုရားပြန်ကြီးဆက်ရတယ်နော်။ ခန္ဓာစသိမ်းမြင်တဲ့ပုဂ္ဂိုလ်တွေအတွက်မှာတော့ဒါအရေးမရှိတော့ပါဘူး။ခန္ဓာစသိမ်းမြင်တဲ့ပုဂ္ဂိုလ်အတွက်မှာဖြင့်ဩဘုရားကြီးထောင်းခွန်ရကိုယ်စံနဲ့မကျိန်တိုင်တိုင်မှာတာဖြင့်တို့ကသမင်းညာနားနဲ့ထောင်လဲမရဘူး။သမင်းညာစိတ်ကူးတဲ့နယ်လို့မတော်ဘူး။ခိုင်းတာလို့ပြီးတကယ်ပြောတာမှတ်ပြီးခိုင်းတာလို့ကိုအရေးအားဖြင့်ရေးကြည့်တဲ့ပုဂ္ဂိုလ်ကကြီးတယ်ရှင်မသိတဲ့ပု
चुरा गोले मजबा राजा पनीर बालो लो तेरी बे आ रे उस मालो मजा रे ना यहाँ तो माता कोनी आ कोई जन जेम मारा भाई तो कोनी एक बार खना खना तेरी बे आ मगो यहाँ ले जाएगा वारे नेतवा रहे तो हम कोनी आ कोई जन है ना जेम टाइम टाइम माता आ रे चुरो अच्छा ये सी रे चुरे ये बेचेन वारों चुरो जायजा वे कोई माँ बमा जाता वे कोई यहाँ तो जायजा खाना वो उपादना ही चीज़ है खाना बालों वा माँ बमा जाता जायज में ये सिवाय जाऊँ मैं मुझे नहीं जायज में ये सिवाय जाऊँ बारे खाना उपादना ही चीज़ है लोगों जायज में ये सिवाय जाऊँ मैं मुझे नहीं ओ फिर क्या करो मेरा जी खाना उपादना ही चीज़ है เบิกเสียจังมานะตายะตะเมสิวายจังเนาะอ๋อตายะตะเมสิวายจังเนาะเมมณีจังเนี่ยโหลละมาท้าเปลี่ยนတော့โหโตโตยี้จิเดสกาบาล่ะสุดาป้องล่ะบ่ดอรอยี้จิเดสกาสุดาบ่ปิติกาล่ะลาတော့พระธรรมฤาไม่ติเดปกูก็ตองนี่โหลตอบ่ล่ะไม่ติเดปกูก็ตองมณีจักบาเนสุดาพุ่นนี่โหลก็พระยายจีตาฤาขึ้นนี่တော့พระธรรมฤามาเปลี่ยนพระธรรมฤาก็ดิกะแลจนเจนนี่ก็บ่ฮู้ดอกกูกูตะบิท้าล่ะก็เลยก็เลยเนี่ยปิติกาล่ะนี้เปลี่ยนเนาะไม่ติจาดอก
ဒါကြောင့်သမထဥပဒနာလို့ခေါ်သူကြွားဥပဒနာလို့သူကြွားပါပေါ့ဗျာမဘမရထသာယသမီးစီဝါရေးကြောင့်မေ့လျော့ပေါ့ချမနေလိုက်ပါနဲ့သာယသမီးစီဝါရေးကြောင့်ဘာလဲဘာလို့မရပါလဲမင်းတို့ဒီလိုမလုပ်လို့ရှိရင်ဘာပြမလဲလို့မေးတဲ့အခါကျတော့မှ ပစ္စာတရားညံကြောင်းလျောင်းစက်တဲ့ခါကလာကြမှမင်းတို့ဒီတဲ့ခန္ဓာရရရဲ့တရားညံကြောင်းလျောင်းစက်အောင်မှာပဲကွာကိုယ့်ရဲ့ကံနဲ့မှာကိုယ်သေးဖို့ရကိစ္စရှိကြသေးတယ်ကိုဗျမရှိကြပါဘူးအဲ့ဒီရှိတဲ့ခါကျတော့မှဝိပရိသာရီနောဩငါဒီသာယသမီးရေးစီဝါရေးနိုင်နေတဲ့အတွက်ငါဖြင့်ခဲကြီးခက်ပါဘောလားလို့ မလုံးမသာရခြင်းရှိကြကုန်ပြီမာဟုဝကအဲ့ဒီချိန်ကြမှာမဖြစ်ကြကုန်ရင်ဒါရသမီးရှိပွားရေးကြောင့်ဒီချိန်ကြမှာမင်းတို့ဒီပြည့်ကြီးနဲ့မကြကြနဲ့ခိုင်းတာဖြင့်အခုဆုံးကဒါရေးမရှိဘူးလားဟောင်းကွန်ကြီးကကိုယ်စက်နှစ်ချိန်တော့ဒီတကသုံးပုံကိုချုံးလိုက်တဲ့ခါကျတော့ဒီပါတာတွေဒီလိုကြီးဓာတ်ဘက်ကမာကွန်ဟာရကဆိုတဲ့မှားလုံးတွေကိုဆုလိုက်လို့ရှင်းပြန် 3990 တိုင်နေဖြည့်ပြရီမှတ်ထားကြတယ်နော်။ခိုင်းတာဖြင့်ဒကာဓမ္မတွေဘုန်းကြီးတွေကအားလုံးတန်ဃာတော်တွေရောဒီဒကာဓမ္မတွေရော
เตียนยังช้องก็แล้วเตียไอ้อย่างก็แล้วเพียงจิตุเค้าเนี่ยรู้ช่วยอย่าจุ้งอย่าออกมาไม่เลื้อยทําบ่เนี่ยกูรู้อุปาทานอะไรให้ชื่อมาดานะดีละอะไรก็ชุดแต่อุปาทานอะไรก็แล้วไม่เข้าใจดีสมมุติเพียงกูเดียวแค่มีอะไรกิจจาลาเลยไม่ได้อุธมอครับครับกระทําอะไรปริญญามาแล้วครับกูเดียวแค่มีอะไรกิจจาลาเลยไม่รู้ขอทําไหนเนาะมากูรู้ไม่อย่างนี้ ကိုယ်တယောက်တည်းမြင်ရတဲ့ကိစ္စဆိုတော့ဒကာရမတို့ဘုရင်မလည်းပြောလို့တိုင်မင်းတို့အခုညီတောင်းလို့မရတဲ့ကိစ္စဆိုလို့တယ်ဒကာရတရားတော်မယ်ဆိုတော့မန္နာသာနာဆိုတယ်ဆိုတော့ဒေဂန်ကြီးဆိုပေါ့ဗျာနော်အဲ့ဒီဒေဂန်ကြီးတို့ဒီကားလို့ရှင်စောစောကလည်းစောရတယ်ဒေဂန်ကြီးမှလည်းစောရတယ်လို့ဒကာဆရာမြတ်နှမျိုးပြထားတာရှိအဲ့ဒီဒေဂန်ကြီးတို့ကကိုယ်ကသာယသမီးရှိဝဲရောက် ဥပဒနာလို့ရှင်အမေကြီးနဲ့ပြေကာလဓာတုရာမြောက်ဖို့သမီးနောင်နေရာချထားရေးဓာရီသာရိတ်ဆိုင်ပြေကာလထိုက်တန်တဲ့ပုဂ္ဂိုလ်နဲ့အင်္ဂမချဘူးဓာရီသာလောင်းဝအောင်ရွှေဆောင်နေကြမယ်ဆိုလို့ရှင်ဥပဒနာလောက်ကချုပ်တယ်ပါလေမချုပ်တတ်ကြဘူးအဲ့ဒီကဲဆိုချုပ်တတ်တဲ့ခါကျတော့ဘုရားမနေသာသေးရသွားရတဲ့ကိစ္စကြီးကလည်းကျုံးလာနော် ကျုံးလာတဲ့ခါကျဘုံနဲ့လည်းမသေးသေးတော့ဥက္ကမကြီးဖွင့်နေကြည့်တယ်မြန်းလာတာဖွင့်နေကြည့်တယ်မြန်းလာတော့မှအော်ငါဒီကားလို့ရှင်တိရစ္ဆာန်ဘုံသွားရတော့မယ်တနည်းအားဖြင့်ငရဲသွားရတော့မယ်ငါဒီကားရဲ့သမီးရှိဝိုင်းနဲ့အချိန်ပြုံးခဲ့တာလေအခုဖြင့်ကိုကျော်နေပါတော့လားငါသွားမယ်လမ်းကလမ်းကျိုးကြီးနဲ့လမ်းကြမ်းကြီးပါလားဆိုတော့ပေါ်လာသေးပါလားဒီအချိန်မှာ ဘုန်းကြီးဒကာဓမ္မတွေအခုဖေးလင်းပြုခြင်းဆင်းရဲပြီးဒကာလာရှိပါတယ်တို့တက်နေကြတာတွေဆရာသမားတွေကအားလုံးတန်တာတွေကဝန်တာကြပါတယ်တဲ့ပြင်နေကြတယ်ကန်းနေကြတယ်လူနေကြတယ်လူနေသားငါကြီးရှိပါတယ်ဆိုတော့ဝန်တာကြညားတော့လဲလူရဲလို့ဟာနေတော့ကို့အတွက်မှာလဲဒကာဓမ္မတွေမြေကြီးငယ်မကြရဘူးသေကန်ကြီးမှာနော်သေကန်ကြီးမရဏသံဃာဆိုတွေသောတာတွေမှာခွင့်နေကြည့်တယ်မြင် ရဲဦးကြီးတွေကလည်းသဘောပဲသူကငရဲမိတွေကတဟုံးတော့ငရဲကောင်ကနမိတ်မြန်းလားမြတ်ရှင်သေးပါလားဗျာသေးပါဘူးဒကာဓမ္မတို့မသေးခင်မြင်ရတယ်လို့နော်စဉ်းစားနာတောင်ကြပါဒကာဓမ္မတို့အခုပြော်တော့ရေးကြမှာဆိုရင်လုံးလို့ဆရာဘုန်းကြီးပြောနေတယ်ဆိုတော့မှတ်လိုက်စမ်းပါအခုကန္နာသမီးနဲ့ဆွေနှမျိုးနဲ့ပြောတော့ နောက်ဆုံးနေ့ရကြမှာဆိုလို့လုတ်တင်တယ်လို့လုတ်ကြပါဆိုတာတိုက်တွန်းကြလို့ဖျားသခင်ကိုရမရေးကလေးဟောခွင့်တို့ကလည်းဖြစ်စွပြီးပြောဒကာတွေကပြိတာပုံသွားမဲ့ပုဂ္ဂိုလ်ကြတော့သေကန်ကြီးမှာပဲတောင်းကြီးတွေ၆ကြီးတွေကြားကြီးတွေမြန်မကိုကောင်းသေးရဲ့လားဒီချိန်ကြတော့မှကိုမားကြတာတော့မသိဘူးလားဟောငါနေဆုံးနေခဲ့လို့အသေးဆုံးဖြင့်တွေ့ပေါ့အနေဆုံးနေခဲ့လို့ပါလားသေဆုံးဒကာရမတို့ အားလုံးနဲ့နော်ကျမတန်ရေးကြည့်လို့ဆရာသခင်ကိုရမရေးဆောင်ခွန်ရကိုယ်စံကျင်းတိုင်းနေပြီကသုံးဖို့မဆုလိုက်တဲ့ခါဒါတွေမှားတဲ့ဥစ္စာဒါသစ်တို့သံမြတ်ရေးလို့ဆိုကြမလားဗျာမဆိုကြပါနဲ့တရားဓမ္မတွေအမတန်ရေးကြည့်ပါလေဆိုတော့ဖြင့်ပေါ်လာကြပါဘူးနော်အဲငရဲကောင်းတဲ့ပုဂ္ဂိုလ်ဖြင့်ငရဲမိတွေငရဲဦးကြီးတွေမသေးခင်ကမြင်ရပါတယ်တရိတ်ဓမ္မကောင်းတဲ့ပုဂ္ဂိုလ်ဖြင့်လည်း အဲဒါကြောင့်ဒီသွားကုန်လာကုန်မူရာတွေတော်တွေတောင်းနေမြင်ရလို့ဒေတာဘုံသွားမဲ့ပုဂ္ဂိုလ်ဖြင့်ချက်ကြီးတွေကြားကြီးတွေမြင်ရလို့နတ်ပြေးသွားမဲ့ပုဂ္ဂိုလ်ဖြင့်လည်းဒကာဓမ္မတို့နတ်သမီးသိမ့်မှာမရေသာပဲနေမြင်ရလို့နော်သို့တော်သာထားပါဦးလို့ကိုယ်အရေးကဘယ်လေးပါသွားဖို့ရနမိတ်တွေကမြင်ပြီးဒကာလာတော့ကိုယ်ကလည်းသိရတော့မဒီတောင်းကလည်းမတက်နိုင်မြင်ရတယ်ကလည်းမကောင်းဆိုတော့ ဆက်လက်ကလေးလမ်းပြီးမြေတွေတွေကဟိုဘက်တွေပဲစီးကြတယ်အလကားစီးကြလားတဲ့ကိုကျိုးနေဖို့လို့ဝန်းနေတာလားကြောက်ရအောင်တယ်ဒကာဓမ္မတို့အမတ္တမရေးကြည့်လို့ဆရာသမားလဲကိုကြီးဆုံးမနေတယ်ဆိုတာပေါ်ကြတယ်ဒါခင်ဗျားတို့ကိုချောင်းနေတယ်စကားလို့ဒီလိုမြင်နေအောင်ခွန်ကြီးကကိုကျိုးနေနှစ်ကြိမ်ဆိုတော့ဥက္ကမောင်ချောက်တာလား အဲဒုဆရာဘုန်းကြီးကတို့ကဥပဒနာအထုတ်စီခြင်းလုံးလို့လူကျင်တာတန်ဃာရေလူတန်ပိကန္တာကိုပိကန်စီခြင်းလုံးလို့ဒီလိုပြောနေတယ်လို့ဒီအချိန်နေမယူပါနဲ့ဘုရားကိုယ်တိုင်ဟောလို့ဆရာဘုန်းကြီးတစ်ဆင့်ပြောတယ်လို့ဆိုတာကယူလိုက်ပါတော့ဘုရားကိုယ်တိုင်ဟောတဲ့အတွက်
ဘုရားဘုန်းကြီးကတခင်ပြောတဲ့ကိစ္စကိုသာသေသေးချာချာမှတ်ကြပါတော့ဆိုတော့ဆိုပြောရနော်တရားဝရေဘယ်အချိန်ကျမှမြေကြပါလိမ့်မယ်ဒါပြီးတော့သိရတော့မှနော်တရားတော်ကောင်းဖို့မြဲမျက်ပြူကလည်းဆိုင်တရားဓမ္မတွေမျက်ရည်တွေကလည်းကြဘုန်းကလည်းနေလိုက်တာလွန်လို့ပေါ့ဗျဘုန်းနေလိုက်တာလည်းလွန်လို့ဘာကြောင့်သူနေပါလိမ့်မျိုးမေးတယ်ပြောချိန်ကမရှိပြောချိန်ကဘယ်နှချင်းဟောငါဒီသားသကိစ္စသမီးကိစ္စခင်မုန်းကိစ္စတွေနဲ့လူကိစ္စတွေလိုက်ပြီးဒီကလာနေတဲ့အတွက်ငါဒီကိုရဲကိုတာဖြစ်တဲ့အသေးပြောင်းတယ်လို့မလုပ်ဘူးပဲနဲ့အသေးဆိုးအနေဆိုးနေခဲ့လို့ငါအရှင်သွားမယ်လမ်းကချင်းအင်းအသေးဆိုးသေပြီးဒီကလာနောက်ဖြစ်ရမယ်လမ်းကြီးရခြင်းကိုကျူးနေပေါ့ဒါပဲပုဂ္ဂိုလ်မှာဖြစ်တာပါလေတရားဓမ္မသေကံဤပုဂ္ဂိုလ်မှာဖြစ်ပါလေတရားဓမ္မတွေပဲပုဂ္ဂိုလ်ဖြစ်ပါလေအဲ့ဒါကြောင့်တဲ့ဒီဒီချက်ဒီတော့ဒီကဟောကံဒီကံတချို့တဲ့အတန်လေးထွက်ပြီးကလာမကဲနိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားဆိုတာဥက္ကမလာသေးတယ်ဒါပဲအချိန်လာတာပါလေဂိုင်းဘယ်လိုနေခဲ့လို့ဘယ်လိုနမိတ်တွေဖြစ်မာလိမ့်မလို့ဆိုတော့ရသမားတွေပြောကြတဲ့စကားနားမတော်မှန်းနဲ့အနေဆိုးနေခဲ့တဲ့အတွက်အသေးဆိုးဖြင့်ကျုံရပြီအနေဆိုးနေတဲ့အတွက်ကျုံရပြီဒိုင်းဒကာသမားတွေအခုချိန်ဟာတတကယ်နိုင်နိုင်တဲ့အချိန်ဆိုတာသဘောကျကြကယ်နိုင်နိုင်တဲ့အချိန်တုန်းကကိုကိုကယ်ကြပါဘာလို့ပါပါလိမ့်သူများကယ်ရမှာလားကိုကယ်ရမှာဩခင်ဗျားတို့ကကျော်ထဲမှာဆိုတဲ့အခါကျတော့ခြေောက်ကလေးများနောက်ပြီးညံ့ညံ့ပြန်ထုတ်လိုက်ပြီအဲ့ဒါကိုကိုကဲတာဟုတ်အင်းလမ်းကင်းလေးပါလေတွေ့တဲ့အခါကျတော့ကိုကဲတာဖြတ်တယ်ခုန်သွားလိုက်အိုးအဲ့ဒီကဲတွေကကိုကဲတာမဟုတ်သေးပါဘူးဒကာဓမ္မတို့ခင်ဗျားတို့ကအဲ့ဒါကိုကဲလိုက်ရတယ်ဆိုတဲ့အိပဲခင်ဗျားတို့ရှင်းပါလေအဲ့ဒါကတော့နော်ကျော်ထဲမှာဆိုတော့ခြေောက်ကလေးများဆွဲရရင်ဒကာလေးဆွဲမထုတ်ကြဘူးလားအဲတိတ်ဆောင်သွားမယ်ဆိုကြပြခင်မတည့်ရဘူး။ဒါပြုတ်ကယ်တာပါလေ။အဲ့ဒီအကယ်ကဒီကန္နာကြီးကယ်တော့ကယ်တာပဲ။မလဲမကွဲအောင်ကယ်တာဖြစ်တယ်။အပယ်သွားဖို့အတွက်ပယ်ကယ်စေတာဟုတ်ပါရဲ့။မလဲမကွဲအောင်ကကယ်စေတာဥထာဒီဥထမောင်ကြီး။တကယ်ရှိရရောက်သေးရဲ့။အခုဘုန်းကြီးနဲ့တော့ဘုရားသခင်ကိုရမကြီးဟောတော်မူတာကဖြင့်ကိုယ်ကိုယ်ကိုဒီချိန်ကစကဲပါမလဲမကွဲတဲ့ချိန်ကစပြီးဒီကရကဲပါဟုတ်ကဲကအကင်မဟုတ်ပါဘူးနော်ကဲတာပြန်မလုပ်ကြမယ်ဆိုတော့ခန္ဓာကိုယ်ဥပဒနာရှိပါလေဇာတိဘိက္ခူမာပမာရတ္ထဘိက္ခူရန်တို့ဇာတိဥပဒနာရှိကြกว่าမာပမာရတ္ထသာယသမီးရှိပွားရေးကြောင့်မေ့မနေနဲ့ဆိုတဲ့ဥစ္စာသိချာမှောက်ရသစ္စာတရားညောင်ကြောင်းလောင်းဆက်တဲ့အခါကာလကြမှာဝိပရိသရိနောခွင့်နဲ့ကြည့်ရင်ငြေမီငြေဝိရိနင်းတော့ဩငံမှားခြင်းကြီးဖားခဲ့ပြီလို့နှလုံးမသာရခြင်းရှိကြကုန်ပြီမာဝုဒအဲ့ဒီချိန်ကြမှာမကယ်နိုင်မယူနိုင်တဲ့ချိန်ကြမှာမဖြစ်ကြပါစေလင်ဘုရားမှားရန်တော့ဘုန်းကြီးကတခြင်းပြောတာပါအချိန်မောင်းမလို့မှာပါလိမ့်ဩတရားဓမ္မတွေတကယ်သနာတဲ့ကိုယ်တော်ကြီးမာကရုဏာတော်ရှင်ကြီးဆိုတာပေါ်ကြအဲ့ဒါကျတော့သုကရုဏာသာထားဆောင်ပါကျုပ်ကိစ္စကမပြီးသေးလို့ကိုရမကြီးကိုခင်ဗျားတို့ကတော်လန်ញင်သေးသလားမလုပ်ကြပါနဲ့မလုပ်ကြပါနဲ့မတော်ပါဘူးသူဟာနိဗ္ဗာန်ဝင်တာတောင်မှကိုရော်ကြီးဟာဝေဒနာတွေဝန်းကျော်တဲ့ဝေဒနာခံစားပြီးကြီးတော်မူတာကြီးတော်မူတဲ့ကိစ္စဆိုတော့ဘာမှမလာဘူးဒါကြတဲ့နိဗ္ဗာန်ဝင်ရအောင်မယ်ဆိုတော့ဒီခန္ဓာဝင်ချပြီဟိုခန္ဓာဝင်မရတဲ့ဆိုပြုံးတော်မူပြီးနိဗ္ဗာန်ဝင်သွားသူကိစ္စပြီး1992ချိန်ကသူများကိစ္စပြောခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာမတွေ၆လဟောတဲ့တရားလည်းမဟုတ်ပါဘူးအမှန်ကန်လည်းပြောတဲ့တရားလည်းဖြစ်နေတော့ပြောရမယ်ဆရာသမားလက်ဖြင့်နားထောင်လိုက်တဲ့ဒကာမတွေလည်းဖြစ်နိုင်တယ်လို့ဘုန်းကြီးလည်းယုံကြည်ပြီးပြောတာအဲ့ဒါခင်ဗျားတို့ကကျွန်တက်ပြီးခါလာအနေဆုံးနေကြအောင်မယ်ဆိုရင်ဖြင့်ကိုယ်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်တွေပဲဘယ်လိုဆုံးဖြတ်ကြချ
हमने गो गो माम कह रहे बगो से गेजमारे रमी गेजमारे था गेजमारे गाओ गेजमारे सुरा दो को पागल को तो मा तुम कह नहीं ना बगो तो न जाजी दुगा को भाई नो छे नो छे नहीं मा ए राजा हम पूरो गुरु यें गए हम नो फिर กุกุเกปิติกาลอะยังลุกจักบาสุรากูตะการะมะเฮาบ่เนี่ยสิจักได้เฉินนี่ไม่หยอกปาสิเนี่ยสุรได้ไปจิ้นจักบาเลยบ่จักจักยังบ่ปากันอนุตาเนี่ยยังอีงาเผอเกเดไม่เตกินหาอุปาทานาชุเตกานี้มาเนี่ยจิ้นเกจักอยู่วนะได้กิจจาเนี่ยไม่ลุกจักเนี่ยสุรได้สกาลีทุ่มมากันเป็นเฉตตาโหอนุตาเนี่ยงาพะยาเลย ကြည့်ကြလာသွားတော့သုံးမှာစစ်ကြည့်ပါပြီလို့ဘုရားမှာတော်မူတယ်။သဘောပါကြ။ဒါဖြင့်ဒကာရမတို့ဘာလို့အောင်မှာပါလိမ့်မယ်။မလုပ်ဘဲနေရင်ဒေဂာနိမျက်ရည်ကျတယ်။မလုပ်ဘဲနေကြရင်မျက်ရည်ကျရတယ်မယ်ဆိုတော့ကောင်းကြသေးရဲ့။အမှန်တန်နေရသွားပြီ แกไหนไหนเนี่ยปกโกเนี่ยตุ๊กกูไอ้นี่ฉิงจ๋าอํานาญเนี่ยไม่บอกล่ะเอ๊ะถ้าเจ้าพระองค์กรมเมียจีก็ที่สกาโกเจ็งมังท้องคนเนี่ยโกษะณจิงไต่ๆมาเลยสุดาอุสมองจตุอี้บาตุอี้ตะเบ้ดาไม่ป่าวครับเนี่ยคือตุนยาอี้บาเลยล่ะป่าวครับปุญญะเยจตุอี้ตะแต่เนาะรู้อี้บาเลยนะ วินเนี่ยกระวาดิตะนาတော်มูเนี่ยอี้ก็ตะตะครับสกาวะบรุอี้บาเลยครับเนี่ยดกาธรรมะเนี่ยนี่คนเนี่ยตะบะหลูๆด่าเรตรีเปยอ่ะล่ะกันแล้วอุสมองไม่เปยไม่จ่อลงแกตะบอป่าจ้ะครับครับเนี่ยตาเยตะเมสิบวายจองเฉิงนี้ไม่ทุ้งแม้เนี่ยเอ้ลุเฉิงเนาะลุตาบ่เนี่ยทุกข์กฤษะเนี่ยที่เฉิงนี้ไม่ทุ้งแม้เนี่ยโกกฤษะโกโกแก้ตินเนี่ยอี้โกอี้ทาบิลุเลยกันครับ กูโกเกตินเนี่ยเยโกอี้ทาบิบุญญ์ธรรมะนี่ลุเล่ซ้ําบาเจอไล่นะแต่ว่าป่าจะลุธรรมะนี่ลุบ่าတော့มั้ยဆိုတော့กระดิ่งကိုဖြင့်ခင်ဗျားတို့ဝင်ထဲมาထားကြပါတော့ဘာကြောင့်လို့မေးတော့กูโกเกตินเนี่ยအလုပ်ဖြစ်နေတယ်သူကမှာပါတယ်ဟဲ့သမီးစီဝါရဲ့ဆိုတာသူများသူများကိုထောက်ပံ့ခြင်းကြီးกูโกဖြစ်ထား ရုပ်တရားဘုန်းကြီးတွေကဘုရားတော်ကဒကာဓမ္မတွေဘုရုကဲတင်လာပါလေဒါကြောင့်သာသဘိတ်ကိုယ်မှာပမာဒတ္ထာဥပဒနာရှိကြဲဥပဒနာရှိကြဲဆိုတာကိုကိုကိုရှိကြကိုကိုကိုကဲတင်ကြပါဆိုတဲ့အကြောင်းကို၄၀ကျော်နဲ့ကိုရမြကြီးအချိန်မှောက်ခွန်ရ90မချိန်တိုင်နေမှားလိုက်တဲ့ဥစ္စာခွန်ကြီးဒကာဓမ္မတွေက ပေါ်ပေါ်တန်တန်စကားရဲ့လို့မပြုလိုက်ကြပါနဲ့ဆိုတာသူ့ပဲသတိပေးပါတယ်မပေးတဲ့ကဲဒါဖြင့်လုတ်ပါတော့မယ်ဆိုတော့ဩဘယ်နဲ့ကြောင့်ဒကာဓမ္မတွေကလည်းဆရာဘယ်နဲ့ကြောင့်မှာပါလိမ့်မယ်ဆိုတော့အကိုလေးတစ်ခုပြလိုက်နော်အကိုလေးတစ်ခုပြလိုက်တော့ပရပိုက်ရန်တွေကမေးရှင်သာရိပုတ္တရာရှင်သာရိပုတ္တရာရှင်ဘုရားကတော့ပညာရာမှာဘုရားအောက်ဣသရေရာ တယောက်ဘုရားတယောက်သာရှိတယ်လို့ဘုရားကလည်းဗျာဒိပိဒါရဲ့အဲ့တော့ရှင်ဘုရားဒုက္ခနဲ့ဒုက္ခကိုဖြင့်ပြောကြမှာဗျာလို့ဒုက္ခနဲ့ဒုက္ခဆိုတာတပည့်တော်ရှင်ဘုရားဇံပေါင်းကိုပြပိုက်တာမေးနော်အဲ့ဒီခါကျတော့ရှင်ဘုရားကံကိုရမေကြီးကအဘိနိဗ္ဗာတိဒုက္ခအဘိနိဗ္ဗာတိနောင်တဘံပရိသေရင်နေရာကျင့်အပြင် နောင်တဘံဖြစ်ပေါ်ရခြင်းဒုက္ခဒုက္ခပဲကွာအနောက်ဘိနိဗ္ဗာတိနောင်တဘံမဖြစ်ရခြင်းတည်းဒီဒုက္ခဒုက္ခဒုက္ခပဲဒကာဓမ္မတို့ရှင်းဖို့သိရှင်းရှင်းဖို့သိရှင်းဒကာဓမ္မတို့နောင်တဘံပြန်ဖြစ်ရရင်နောင်တဘံပြန်မဖြစ်ရရင်ဩော်ဒါဖြင့်ပြပိုက်ရဟန်းမေးလို့ရှင်းသာရိပုတ္တရာကခြေလိုက်တာတဲ့အဘိနိဗ္ဗာတိ တပံပြေရခြင်းတွေဒီဒုက္ခဒုက္ခပဲကွာအနောက်ဘိနိဗ္ဗာတိတပံမပြေရခြင်းတွေဒီဒုက္ခဒုက္ခပဲလို့ရှင်သာရိပုတ္တရာကဒုက္ခနဲ့ဒုက္ခသံဃာဝအချင်းအချင်းဖြေလိုက်တာတင်မိပါလားနောင်တပံပရိသေရေနေရရင်နောင်တပံပရိသေရေမနေရရင်ဟော
โอ้ดาဖြင့်ဒီစကားနှလုံးမှာဒကာရမတို့ရေးကြည့်သလောက်ပဲသူသလားသူပင်သူညာတော့အဖိုးမှာမဖြတ်နိုင်အောင်တန်တယ်ဆိုတဲ့အဓိပ္ပာယ်သိရောက်ပါတယ်မရောက်ကြဘူးလားနောင်တစ်ပါးမရိသေးရင်နေရရင်နောင်တစ်ပါးမရိသေးရင်မနေရရင်အဲဒါပြန်ကျေပဲပြောစမ်းပါအောင်ဘုရားရှင်ဘုရားရှင်းတော့လာပါတယ်လို့ပြပိုက်ကမေးတဲ့အခါနောင်တစ်ပါးမရိသေးရင်နေရလို့ရှိရင်ကွာတဲ့ရှင်ကြီးရှင်ငယ်စွန့်တဲ့ကိစ္စတွေကိုယ်ရနားရသိရမယ့်ကိစ္စတွေအဲသာသမီမုံများမုံမဲ့ကိစ္စတွေသုတ်တန်တဲ့ကိုကိုအတုပဆိုပြီးဒီကလာထုံးမဲ့ကိစ္စတွေရှင်းရှင်းငယ်ကိစ္စတွေရောရှုပ်ွေပြီးဒီကလာနောက်ဘယ်ကတိလာရမှမသိတဲ့ကိစ္စတွေဒီကဓမ္မတွေအားရှုပ်သွားမရှုပ်ဘူးလားနောက်ကပါရိသေနေရရင်လေအဲ့ဒါနောင်ကံပြည့်စုံနေရတဲ့ကြာဘူးနဲ့တွေ့ရမှာအင်းနဲ့လေနေရံနေရံနေနဲ့ကော96ပါးယောဂာနေနဲ့ကောအဲတွေ့ရတဲ့ခါကြလို့ရှင်မသားဖြစ်ခြင်းနဲ့ကောကဲတရားဓမ္မတို့နောင်ကံပြည့်ရတဲ့ခြင်းရရေတွက်လို့မှသုံးနိုင်ရမြင်လေရတာအဲ့ဒါကြောင့်နောင်ကံပြည့်ရတာဗါတဲ့နောင်တပံမပြည့်ရတာဗါဆိုကြအဲ့ဒါကြောင့်ဘုရားကတရားဓမ္မတို့နောင်တပံမဖြစ်ရတဲ့အလုပ်ကိုလုပ်ကြပါဆိုရလေဒီပါဠိတော်ကြီးသဒ္ဒကနိဗ္ဗာန်အလုပ်ကိုမှလာတဲ့အတိုင်းဒကာဓမ္မတို့အားတဲ့ခွန်ကြီးများကဟောရပါတယ်တဲ့လက်မသိလို့ကြားပါတယ်နော်ဟောရတယ်ပြောရတယ်ဆိုတော့လက်မသိတဲ့ပုဂ္ဂိုလ်တွေကြားတာပါပဲနောင်တပံဖြစ်ရရင်ပါတဲ့နောင်တပံမဖြစ်ရရင်ဖြင့်ကျင်းကြခိုင်းတာဖြင့်တပည့်တို့အမှန်တန်ရှင်းတော့ပါရဲ့ဗျာဒါဖြင့်ကိုယ်ကိုယ်ကဲတင်တဲ့အလုပ်ဆိုတာဒီကနောင်တပံမဖြစ်အောင်ကဲတင်မှတော်တော့မယ်နောင်တပံမဖြစ်အောင်ရှင်းကြပါလားကိုယ်ကိုယ်ကဲတင်တယ်ဆိုတဲ့အခါကိုယ်ကိုယ်ကဒုက္ခသစ္စာကြီးကဒုက္ခသစ္စာကြီးကိုဒုက္ခသစ္စာဆိုတော့နိရောဓပဲဆွဲတင်ရမယ်ဒီအာမကလည်းဒကာဓမ္မတို့ကိုယ်ကိုယ်သနာတို့ကိုယ်ကိုယ်ကိုယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်သောရောက်ပါတယ်ဆိုတော့ဆရာဘုရားပါဠိတော်ကြီးအများကြီးရှိပါလေ။ဒါဖြင့်ကိုယ်ကိုယ်ကဲခြင်းတဲ့အလုပ်ဒီဒုက္ခပဲမှာဒုက္ခဆွဲတင်တာပဲ။ကိုယ်ကိုယ်ကဲခြင်းတဲ့အလုပ်ဆိုတာဘာပါလိမ့်။ဒီယခုရတဲ့ခန္ဓာကြီးကဘာသစ္စာ။ကဲဒီဒုက္ခသစ္စာကြီးကိုကဲဒီဒုက္ခသစ္စာကြီးကိုနောင်မမတွေ့လို့လို့ရှင်တယ်ဒုက္ခချုပ်ချောင်းအလုပ်ကိုမဲ့ကင်အလုပ်လုပ်လိုက်တဲ့အခါကျတော့ကဲတင်ရမရောက်ဘူးလားရောက်ပါဘူးဒကာရနိဗ္ဗာန်ရောက်ပါဘူးဟောဒါဖြင့်ဒကာရမကိုယ်ကိုယ်သနာတဲ့ပုဂ္ဂိုလ်ချင်းကိုယ်ကိုယ်ကဲတင်လို့ရေးရခြင်းအကြီးဆုံးရေးထားကြပါရှင်းကြပါတရားလုံးသိခြင်းတို့ဟောတာလားကိုယ်ကိုယ်မှမသနာတဲ့ပြည့်ချင်းလေးရောက်နေလို့ပြောရဟောရတာလားဆိုတာလေခင်ဗျားတို့ကဝေဖန်ပါတော့ရှင်းကြလားခင်ဗျားတို့ကိုကိုကိုမသနာလို့ကလေးလူမယ်ကလေးသူငယ်လူမယ်တွေရှိနေသေးလို့ဗျာဥပဒနာလုံးမလုပ်နိုင်သေးဘူးဗျာစာရေးတော်ကြီးကမပြည့်စုံသေးလို့တတိယတော်မှာဗျာရှင်ပြောတယ်လေတို့ရဲ့ကိုကိုနဲ့ဆုံးခံလို့ရတာဖောက်တော့တတိယတော်မှာတော့မလွယ်ဘူးဖြစ်ရတယ်ကိုကိုကိုကဲတင်တဲ့အလုပ်ကိုရှင်ရှင်လင်းလင်းပါဘာလဲတာပါလဲအင်းကိုကိုသနာလို့လဲတာလားမသနာလို့လဲဒီရတဲ့ဆက်ရှင်ကြိုးကြနေတာကိုရှင်မရတို့ဒီကလည်းအထူးမပြောပါနဲ့တော့ဗျာကြားမြဲကြားပြရစီတော့ဆိုတဲ့အိမ့်လေရောက်မရောက်ဘူးလားအဲ့လောက်ဆိုရတာတွေကိုလည်းတဏှာကပြောတာတွေကိုမသုံးပဲနဲ့ဉာဏ်ကဟောတာကိုသုံးပါတဏှာကဟောတာကိုဉာဏ်ကဟောတာကိုအဲဉာဏ်ကတော့ဒီနေ့ကိုနေခဲ့တဲ့ဥပဒနာလုံးလုံးခဲ့ဒါဘယ်သူကပြောတာပါလဲတဏှာကပြောတာတော့ဟိုနဲ့ဒီလောက်ကလောက်တော့လောက်တာပေါ့မလောက်ပါဘူးလို့မဆိုနဲ့သာသမိတွေတခါလူချင်းမတူလူချင်းမပြည့်နေမှာပေါ့ဒါကဘယ်သူကဟောတာအဲ့ဒါတဏှာကဟောတာနဲ့ညာကဟောတာကိုလေတရားဓမ္မကဘယ်ဟာမိတ်ဆွေဘယ်ဟာယံသူဆိုတော့ခွဲလိုက်ပါဦးတဏှာကဟောတာကတော့ညာကဟောတာကတော့အဲမိတ်ဆွေနောက်လိုက်လို့ချင်းချမ်းသာရကြတယ်နော်ယံသူနောက်လိုက်လို့ချင်းမြုပ်ချင်းမျောချမ်းသာခေါ်ကြတယ်အကောင်နဲ့မကိုယ်တော့ပေါ်ကြရဲ့။ဒကာဝရင်ပေါ်သေးဘူးလား။ဟုတ်ပါဘူး။ဒါရင်ဒါဖြင့်ဒကာဓမ္မတို့လုတ်ကြပါစို့တဲ့။နောင်တပံပရိသေမနေတဲ့အလုပ်လုတ်ကြပါစို့။နောင်တပံပရိသေနေရရင်ပါတယ်ဗျာ။ဟုတ်ပါဘူး။ပရိသေမနေရရင်အ
ဒီလိုကြည့်ကြည့်ဇာတိဒုက္ခဆုံးသရဒုက္ခဆုံးဇာတိဒုက္ခဆုံးမရဏဒုက္ခဆုံးဒုက္ခဟူ၍ဆုံးတာဒီနောင်တဖာမရိဒိမနေတာပဲဟောကြဒါရင်ဒီလိုလုပ်ကြစို့ဗျာဓမ္မနောင်တဖာမရိဒိမနေတဲ့အလုပ်ကိုမနေကပြောတဲ့ဝိသုဘယ်တဲ့ဘုရားခင်ကိုရမကြီးကလုပ်ဘုံလုံးနည်းနေကွာပြောတာကိုဖြစ်လို့လုပ်ကြစို့ဒါဝိပဿနာလုပ်သင်တော့မှာပဲ ဝိပဿနာလုပ်လို့ကြလို့ရှိရင်ဩဘာဘာလုပ်ပါလိမ့်မတော့လို့အထူးကြလေမမေးကြပဲနဲ့ကိုယ်ကိုယ်ကယ်တင်တဲ့အလုပ်ဆိုတာဆုံးနေချလိုက်ဝိပဿနာလုပ်ဆိုတာဘာပါလိမ့်ဒါဖြင့်ဓမ္မရဲ့နောက်ဘုန်းကြီးကမေးတယ်ဆရာကောင်းသမားကောင်းကြီးကမေးတယ်ဓမ္မရဲ့ဥပဒနာများရှိကြရဲ့လားနည်းနည်းပဲဆရာငါတို့ကစိတ်ကြောက်ကြောက်။ แน่ๆเลยเว้ยเปียรู้อะไรก็ไอ้แต่เนี่ยเมียรู้เนี่ยๆเว้ยแกอ่ะรู้แกอ่ะล่ะเว้ยเมียๆก็เน้นเน้นๆแกอ่ะเมียๆก็เป็นเนี่ยเอ้อล่ะจีนัดแต่ละบอเนี่ยช่างนี่แหละอธิบดีก็ไม่อยากพูดล่ะเอ้อล่ะจ้ะสกาลตัดหลุเปล่าดิทุบปากกูเค้าเมียรู้โกโก้มาตนาได้หลุพอจริงขึ้นไปตะบอดจ้ะโกโก้ก็มาตนาได้หลุ ဟုတ်ခြင်းဖြစ်ပါတယ်ဆိုတော့သိကြပါလားအဲဒါဖြင့်ဓမ္မတို့မနေ့ကကုသိုလ်ရှင်ရန်တိကားလို့ရှင်၆ပုံကိုဓမ္မတွေမနေ့ကကျေးဇူးနဲ့ဒေါ်တော်လေးပြောလို့ဒီနေ့တော့အတိုးနဲ့ပြောပြီးဒီခါလာသူဖျားရှိသွားလျှောက်ပြီးဖျားရှိသေးကိုပြောကြပါဉာဏ်ကြီးလေးပါရှိတယ်ဉာဏ်သာကြီးပဲနော်ဓမ္မတို့ဒီလေးပါပါပါလိမ့်ဉာဏ်သာလေးပါကိုဒီပုဂ္ဂိုလ်က ကုသိုလ်ဉာဏ်ကကျင့်ပြလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်တတိယအမြင်မှန်ပြောကြပါကုသိုလ်ဉာဏ်ကမလျှောက်လာတဲ့လျှောက်တဲ့အခါကျတော့အာရဏ၆ပါးဖြစ်ဖြစ်ရှိလို့ချင်းအမြင်မှန်ရပါလိမ့်မယ်ကွာမဟုတ်ဘူးလားဒါမြန်မာလို့ပြန်လိုက်တယ်နော်တကုသောတာကန္နာကြီးကတရားမနာဆိုတဲ့အာရဏ၆ပါးသိစရိကရဏ၆ပါးသာလို့သုံးရင်မြန်မာလို့သုံးတဲ့အခါကျမျက်စိနာနာကောင်းလျာ ကိုယ်စိတ်ဒါတွေကိုဖုတ်တိုင်းမှန်စွာဖြစ်ချင်းပြည့်ချင်းမြင်လို့ရှိရင်အမြင်မှန်ပါပဲကွာလို့ပထမရမ်းတဲ့ကြီးကဖြေလိုက်ကဲဒကာဓမ္မတွေရောသဘောကျလားသဘောကျပါဘူးဖြစ်ပြမြင်ပါတဲ့ဒီအာရဏ၆ပါးဖြစ်ပြမြင်ပါတဲ့ဩော်ဒကာဓမ္မတွေကဏ္ဍဒီအာရဏ၆ပါးဒီကိုယ်လူတိုင်းရှိကြတယ်ဆိုတာသိကြကြအဲဒီအဲ့ဒါရှိတာလေးကို ကျက်လိုက်ကျက်လိုက်ကျက်လိုက်နဲ့ခန္ဓာကိုယ်ရဲ့နေတာလေးကိုသဗ္ဗေသင်္ခါရနိစ္စဆိုတဲ့အတိုင်းနိစ္စတော်ရင်းနဲ့နေတာလေးကိုတရားဓမ္မတွေကမြင်အောင်ကြည့်ပါတဲ့အဲ့ဒါအမြင်မှန်ပါပဲဒါကြည့်တဲ့အခါကျရောက်ကြလားမတွေ့မင်းမှလည်းမတွေ့ဘူးကိုယ်ကိုယ်လည်းမတွေ့တော့ပါတွေ့ပါလေအဲ့ဖြစ်ဖြစ်တွေ့တာဒီအမြင်မှန်တယ်ဆိုရအောင်ဩော်ဒါဖြင့်တရားဓမ္မကငကိုကလည်းဖြစ်ဖြစ်
ရာဓမတို့အမြင်မှန်ကျေနပ်ကြပါလား။အေးဒီမြင်မှန်လေးကိုဖြင့်ဒကာဓမ္မလေးကြည့်ပြအောင်ကြည့်ကြစမ်း။ခရမ်းတာကပြောတာဟုတ်။ဒီရမ်းတာကဒီမြင်မှန်တဲ့သူနိဗ္ဗာန်ရောက်လာတယ်။ဒီတဏ္ဍမယန္တာကဗါတဲ့။အဲပုရုဇဉ်ရဟန်းကတော့ဥက္ကမမကျေနပ်တာနဲ့သင်ရဒီမြင်မှန်ဒီခန္ဓာ၅ပါးမဆုံးဘူး။ဆင်းရဲရှိတယ်ဆိုပြီးသွားလိုက်တော့ဒုတိယယန္တာပြင်ပြလို့ပုဂ္ဂိုလ်ပဲခြေသေးတော့မဲတော့ဒုတိယယန္တာစီသွားလိုက်ဒုတိယယန္တာစီသွားပြီးပြင်ပြအမြင်မှန်လေးတပိတော့မိတ်ရှိစမ်းပါဗျာလို့သက်လာတော့ခိုင်းမှာဟောပြန်တော့ဟာအမြင်မှန်ဆိုတာကြားမဟုတ်ပါဘူးကွာခန္ဓာ၅ပါးဖြစ်ပြနေအမြင်မှန်ပါပဲဒုတိယယန္တာကဘယ်လိုများဖြေလိုက်ပါလဲခန္ဓာငါးပါးရည်ပြမှုပြမှုမြင်လို့ရှိရင်ကွာတဘာဝပြမှုပြမှုမြင်လို့ရှိရင်ဘယ်နဲ့လဲ။ဩဒီကိုယ်တော်ကလည်းအကုန်ဟောတာဟုတ်ကိုယ်တော်ကတော့မကုန်ဘူး။ပထမကိုယ်တော်က6ပါးဆိုတာခန္ဓာငါးပါးမစုံဘူးပေါ့ဗျာ။ဒုတိယကိုယ်တော်ကတော့စုံတော့စုံတယ်တဲ့။သို့တော်လည်းတဘာနဲ့တဘာမတူတော့ကိုယ်တော်စုံလိုက်ရဲ့ဆိုတာကစုံလမ်းတာကောင်းတယ်လေဆိုပြီးသင်ရလို့မြင်တဲ့ပုဂ္ဂိုလ်များပဲရှိပါသေးတယ်။ဟောတတိယပုဂ္ဂိုလ်ရှိသေးတယ်ကွာ။ညွန်လိုက်တော့တတိယပုဂ္ဂိုလ်ဒီမှာပုရိသန်ရန်ရောက်တော့ဗျာ
เนี่ยญาณน่ะเวรกะธรรมะรู้อิญญาติพี่รอพุทธเจ้าญาณน่ะจะบาเรอะเมมังเลโกอิญญาติรู้ทุ่งมาจะบาตนเนญญาบาสิรู้โอ้ปฐวีอาโพเตโจวายะตะคุกุผิดๆเนี่ยเมมังบอกว่าธรรมะรู้ปุถุชนไม่จีนน่ะตาเนติสิกุโรกะตาเนติสิกุโรกะตาเนติสิรู้พี่กะแล้วตุเสดเจียนน่ะน่ะคิดบา ကျင့်တတ်တာမကျင့်တတ်တာပါဒါဓမ္မကသက္ကာယနုပါဒနာပြိဋ္ဌာန်ရှင်းမလားပါပါလိမ့်မယ်သက္ကာယနုပါဒနာပြိဋ္ဌာန်ဟောတာဖြင့်ဒါလွဲတယ်လို့သူပြမြင်သေးရဲ့အဲ့တော့ကမှန်းနေတယ်ပြိဋ္ဌာန်ကိုလည်းပုရိသရန်ကဟောဒီပုဂ္ဂိုလ်ကသာပြီးချင်းတဲ့ဟောပါလားခန္ဓာ၅ပါးတောင်မှမဆုံးပါလားတက်လေးပါဟောနေပါလားပါပဲဟောတယ်ဓမ္မလို့ဖြစ်ပြမြင်လို့ရှိရင်မြင်မှန်ပဲ ဒါကြောင့်သတိပံပါဠိတော်ကြီးကြတော့သမှုတရားမှာနိပါတိဝါလို့သမှုတရားနဲ့ဝဲရအရေးကြီးတကွာမဟုတ်ဘူးလားဟဲ့ဒါကြောင့်ဖြစ်ပြမြင်လို့အရေးကြီးတဲ့ဆိုတာဒကာတော်မတွေကျိုးစားပြီးမှတ်ပြီးခန္ဓာကိုယ်ဉာဏ်စိုက်ကြတယ်ဘယ်လိုမှားပါလဲခန္ဓာကိုယ်ဉာဏ်စိုက်ကြစံပါတဲ့ခန္ဓာဉာဏ်စိုက်လိုက်ပြီးဆုံးမဖြစ်ခန္ဓာရှိတာကခန္ဓာကပဲပြောပါလိမ့်မယ်ဘယ်သူကပြော ခန္ဓာကပြောမလို့ဘုန်းကြီးကပြောတာချင်းယုံရင်ယုံပါခန္ဓာကပြောတာချင်းတခါတည်းစိတ်စိတ်သာယုံလိုက်ပါတော့ဆိုတာကိုချင်းလင်းနဲ့စွာပဲဒကာဓမ္မတွေမှတ်သားခိုင်းလိုက်ပါတယ်ခန္ဓာကပြောတာချင်းလေးလေးနက်နက်မှတ်လိုက်သံပါဆိုတာဒကာဓမ္မတွေတိုက်တွန်းရင်သတိပေးရင်လည်းဒီနေ့ဟောနေပါတယ်သဘောပါကြအဲ့ဒါကြောင့်ဒကာဓမ္မတို့ဓာလေးပါးတွေက ဟင်းငန်းသွားလှုပ်လိုက်ငြိမ်လိုက်တော့မရှိဘူး။အော်လှုပ်လိုက်ငြိမ်လိုက်ဆိုတော့လှုပ်တာဒီကားလို့ရှင်လှုပ်တဲ့ဝါရောငြိမ်သွားတာလေဒီဝါရောကဖုံးပြက်သွား။ဒါကငြိမ်ရတဲ့လှုပ်ပြန်တော့ထောက်ကောင်ဝါရောဆိုတဲ့ငြိမ်အောင်လှုပ်တဲ့ဝါရောကဥစ္စာမပြက်ပြန်။လှုပ်တဲ့ဝါရောနဲ့သွားတယ်။ဒါကလှုပ်လိုက်ငြိမ်လိုက်ဆိုတဲ့ဥစ္စာလှုပ်တဲ့ရုပ်ကတည်းကငြိမ်တဲ့ရုပ်ကတ
ည်းဖြစ်ပြီးခဲ့ပါလားမြင်းနဲ့ရုပ်ကောမြင်းနဲ့ရုပ်လည်းလှုပ်ပဲဒီနေပြင်လည်းသူဖြစ်ပြီးခဲ့ပါလားအင်းခန္ဓာကိုယ်တကောလုံးဖြစ်လိုက်တော့ဒကာရမကရုပ်တွေဖြစ်လိုက်လဲဖြစ်ပြပဲရှိပါတယ်ဒီတတ္တယယန္တာဟောတာလည်းမမှန်လားဗျာမှန်တယ်မှန်냐ဆိုလည်းဒီပုဂ္ဂိုလ်ကလည်းသင်္ကြန်နဲ့ဟောတယ်တဲ့ခန္ဓာ၅ပါးတောင်မစုံမူပြက်ခန္ဓာတစ်ပါးတည်းဟောတယ်အရှင်မရလို့ဉာဏ်တော်ဖြစ်တာအမြင့်မှန်ရတာရှိပါသေးသလားလို့ပြောတော့ဟောကားတစ်ပါးရှိပါသေးတယ်မင်းတို့မေးပါဆိုပြီးဒီကရာမေးခိုင်းလိုက်လို့ဒကာရမကသရုပ်ဓာယန္တာကြီးရောက်ပြန်တယ်သရုပ်ဓာယန္တာကြီးရောက်ပြန်တော့လေရှင်မရလို့ကုသရှင်ဉာဏ်ဖြစ်ပါတယ်အမြင့်မှန်လေးဖြင့်ရှင်မရနဲ့သုံးပါပါတွန်းတင်ပါဆိုတော့ငိုက်ခြင်းစစ်တပ်ရဲ့တရားပြက်တာကြီးပဲအဲ့ဒါယူအဲ့ဒါမြင်မှန်ပဲဟုတ်ပါဘူး။ဟိုဥပဒါချင်းစစ်တပ်တရားအဲစစ်တပ်တရားပြက်တာပဲရှိတယ်ဆိုတော့ဥစ္စာကိုးကြီးပြန်။ရံကိန်းစိတ်သမှုရိယဓမ္မသဗ္ဗံကံနိရောဓဓမ္မံဒီလို့သရုပ်ကရံတာကြီးကခေါ်လိုက်ပါနော်။ခေါ်လိုက်တဲ့အခါကျလို့ချင်းဒကာဓမ္မတွေတရားကိုကျင်ကိုးကြီး။ဥရဇင်ကကျေနပ်မကျေနပ်အင်းတရားကဆင်းနေတယ်တရားကတော့ပုံနေပြီတဲ့ကုသဇဉ်ယံကမကျေနပ်တော့ဒကာရမတို့ယန္တာတွေဆိုတာကသူတက်လာတဲ့လမ်းကတော့ပြန်လမ်းမှန်ကြီးကဧကမပဲသူမကျေနပ်တာတော့မတတ်နိုင်ဒီပုဂ္ဂိုလ်တွေကနေရာမြန်မှန်ရပြီနိဗ္ဗာန်ချက်မြင်ရတာကျင်းရအဲ့ဒါတော့တရားကမှန်းနေတာတော့မှလူတွေကြာရှည်မှုကလည်းချုပ်လွန်နေတယ်ဆိုတာဥပမာပေါ်လာ။ပေါ်တဲ့အခါကျတော့ဖြင့်ဖြင့်တဲ့သူမဲလိုက်အရှင်မရလို့ဒီမှာမကျေနပ်တော့ဘူး။အရှင်မရလို့ရတယ်တရားအမြင်မှန်ရတယ်တရားအရှင်မရလို့ကိုယ်တိုင်ကိုထိုးသွင်းပြီးမြင်မှန်ရတာလားသို့မဟုတ်ဘယ်ကရကြတာလဲဒီကြီးအခုအမြင်မှန်ရတဲ့ဤတွေ။ဟုတ်ကဲ့ဘုရားသခင်ကိုရမျိုးကြီးစီကရတာပေါ့ကွာဒါကြောင့်ဟေးတရားခင်ကိုရမကြီးစီကဒါရှိဆိုလို့တို့ဒါရှိတာပါကွာတခြားကတရားတော့မဟုတ်ပါဘူးဆိုတော့ဒါဖြင့်၄၀တကယ်တကယ်ရမကပြင်းရင်လိုက်ပါပဲဘယ်နဲ့ဖြစ်ကောင်းပြင်းရင်လိုက်ပါပဲဆိုတော့ဒီပြင်ကောင်းခြင်းသာဆိုရင်တဲမွင့်ရင်မဟုတ်ဘူးလေဒ
ဒီနေ့လိုက်မှာပဲဆိုပြီးပြင်းရင်လိုက်ပြီ။အဲဒါပြန်ဘုရားရှိခုဒီဉာဏ်ရောက်ပေါ့။ဘုရားဓမ္မကိုဉာဏ်ရောက်ပေါ့။ဘုရားရှိခုဒီဉာဏ်ရောက်ပေါ့။ဘုရားတဲ့ခုဒီဉာဏ်။ဟောဘုရားဆိုတာတော့သဗ္ဗံသံဃာတိတိသဗ္ဗေနိဆိုတဲ့အတိုင်းအလုံးစုံကုန်ပြီဒီကာလ။သူတစ်ပါးလည်းရှိ မိမိကံနဲ့ဆက်ကျင်တဲ့တိတိကာလလာတော့ဘုရားရှင်ရံတော်လာပါဆိုတော့သိတယ်။ဘုရားရှင်ကလာပြီဆိုတော့သိတော့။အရှင်ပြရသေးတော်ဒီကားလို့ဆိုရင်အမြန်မှန်လေးရကျင်တော်ပြီ။သွားပြီဒီကားလားမေးပါလေဗျာမေးပြတာလေးပါမေးတယ်ဗျာလေးပါဆိုတော့ဘာသူမတူကြပါဘူး။အဲ့ဒါပြီးတော့ကလည်းဒီကမကျင်တတ်တယ်တချို့ကဆင်းကျင်တယ်တချို့ကလုံးကုန်ခေါ်တယ်။တချို့ကကျင်ကျင်လေးခေါ်လိုက်ပါလေ။ အဲ့ဒါကြောင့်တတိယဒီကားလို့ရှင်သင်ပြတယ်ကြွလာ။ဒီသိက္ခာရှင်ဖြစ်ပါတယ်တတိယအမြင်မှန်လေးသနာပါဟုတ်သူပြီးဒီကားကကြောက်တာ။ဘုရားရင်။ဩပုဂ္ဂိုလ်ရှင်ပုဂ္ဂိုလ်ရှင်များတေခတ်ပါလား။အမြင်မှန်လေးရပါဟိုရဟန္တာကြီးတွေခေါ်လိုက်တော့ဆိုအမြင်မှန်ကြီးပဲ။ဓာဂုကနဲ့မကျေနပ်တော့ဘုပ္ပုကိုကြီးတွေကတော့သူတို့ကအာရဏ၆ပါးနဲ့ဆက်ပြီးနိဗ္ဗာန်ရောက်ခဲ့တယ်ပထမပုဂ္ဂ
ကျွန်တော်ကလေးပါဆုံးမှန်းလေးပါမယ်တကယ်။ခန္ဓာငါးပါးဆုံးမှန်းလေ။ဒါကြောင့်ပါဆုံးမှန်းလေးနှိပ်ပါမယ်တကယ်။ခန္ဓာငါးပါးဆုံးမှန်းလေ။ဒါလေးပါဆုံးမှန်းလေ။အဲဖြစ်တဲ့ဆုံးမှန်း။ဟောကြတယ်။ဒါပေမဲ့ဒီကိုယ်တော်လေးပါးဟောတာဒီကမားတယ်လို့တကယ်တော့မားတယ်ဆိုကြမယ်။ဘုဒ္ဓရှင်ဆင်လွမ်းမှုကမှတ်ကြပါဘူး။ဒါလို့မှတ်ကြမယ်။ဘုဒ္ဓရှင်ဆင်လွမ်းမှုကမှတ်ကြ
เกลือเดียวมาแล้วเสร็จแล้วแม่นี่ก็เลยเสร็จไอ้นี่ปอกเปลี่ยนน้ําเลยแหละปกติก็ลาจักเจ็บกันนี่ก็ลาได้ขาจักเราชายีจนเอาเป็นดีๆนี่ชอบซวยนี่บาเลยเดี๋ยวนี้กูไปบาตะไปบาสรุปชายีอ่ะกูเกเรเนี่ยพอดีชายีก็ว่าสรุปแม่งาเพชรเสียมาတော့ ပေါက်သားကိုအေးကျူးအေးကျူးပြီးခါလာအဲ့ဒီအေးလေးဖြစ်ပြီးဒီချင်းနဲ့အဲ့ဒီအေးလေးနဲ့ပေါက်ရင်ဒီချင်းမင်းမျက်ချောက်ပြောက်ပါလိမ့်မယ်ဒီလေးနဲ့ချောက်ပြောက်ပါလိမ့်မယ်ပြောလိုက်ဒါနဲ့ဟုတ်ကွာကွာပြီးဒီခါလာရှာလိုက်ရောက်ကချင်းကသွားရှာလိုက်ပေါက်ပင်ကရွတ်ချတော့ဘူးဆိုတော့ဒါကမှဒီလောက်မဟုတ်ဘူးလို့ချင်းသူကလည်းနားလေတဲ့ဒီပေါက်သားယူပြီးဒီခါလာခေါင်းကအင်းရောက်လာတဲ့ခါ
ဒီလိုပဲပြောက်လိုက်တာဒါကတော့၄ရောက်ဆုံးကြောက်နောက်က၄ရောက်ပြောက်ချေက၄ရောက်ပြောက်တော့ငါ၄ရောက်ပြောက်ကတည်းကပုဂ္ဂိုလ်ကတော့ပေါက်တင်နေတယ်ဒီလိုရောင်ကြီးပြီးပြီဟုတ်ပေါက်တာခုတ်ပြီးခဲ့ရနော်အဲ့ဒီပေါက်တာကရိုးသုံးမှတ်ခါတည်းကျိုးရဲ့ရင်းနဲ့ဆရာကြီးပေးတဲ့ဆင်းနဲ့ရောပေါက်လိုက်တာပြောက်ပါ
ตรุฏฐปุคคโกก็တော့ปุ๊บเป็นอยุติภาพอดีตภาพมันไม่ใช่ได้จังยอมเงินไว้ปุ๊บนี่ได้เฉยมาดีกว่าทั่วคู่ปีนี้ดีกว่าจุจุปีนี้เนี่ยจะอยู่ได้เฉยเนี่ยก็ปล่อยไปดูปุ๊บเป็นด้วยได้จังอ่ะเฉิงกาละไม่ดูจักปรมาปุคคโกก็ธรรมะรู้อยุชะลงตัวดีดุติยาปุคคโกก็อป่วนลงตัวดูตติยาปุคคโกก็อดีตดิ ตระกูลปกโกก็ดีเลยจงเลยอยู่พ้าได้เฉยมาช่วยผมเนี่ยดูได้ช่วยก็ป้องกันเนาะดูดูช่วยผมงานไม่รู้จะเป็นอะไรเปล่าป้องกันนี่แหละสุดาเตชะล่ะเอ้อนี่โหลเว้ยกว่าเด้มึงน่ะจะเตตอดาเดียวก็ไม่ชอบซวยติกาล่ะแล้วก็ดีเลี้ยวปลอกกันเนียนๆเนี่ยเสียยิสิกูว่าเด้เสียยิจนเนาะเลยดีโอกาสิบาเด้เผียกูไปจําบ่าวเฮ้ย กูไปดาบอกว่าอริงาเสดีเสดีก็ป่ะเอ้อดาปอกตาจูปีอริอยู่เนี่ยปอกกว่าเลยเยอะเลยจนเอาปอกตางามเลยงามเลยเลยสิเอาเลี้ยวกันกว่าเปี่ยวเลยตัวเมสรแล้วปรมาปกโกตัวเมเลยปรมาปกโกตัวเมเลยก็เลยอุบายอ่ะเค้าเนี่ยปอกตาโหเค้าเนี่ยพี่เลยเปล่าเลยจุ๊ชินๆเนี่ยเจอกันมาจุ๊แล้วดีโยคะซะแล้วดีปอกตาเยจูพี่ต่อมาแล้วเพ็ดนี่ลูก ยกเดียวว่าสรุปก็ป้องตัวได้ตัวจะก็ป้องกันสรุปมีหลองหมดเลยสรุปแกธรรมะมาเนี่ยดีเลยอ๋อมีหลองหมดเลยสรุปจริงเจ็บเองไม่ใช่เป็นหน้าเช่นน่ะมันต้องมันเปล่าเช่นนี้ไปสิคุณรู้เรื่องจะเจ๋งแล้วว่าจะเสียตัวงวยมาแล้วเปียตาเนี่ยไปชื่อนัดไต่ซะได้ถึงไม่ว่าบ้านนี่แกนี่ทูอยู่แล้ว ปุรุษเนี่ยเจอสุบาล่ะนี่เนี่ยจะกระเพื่อมนี่เป็นสุรนั้นเป็นคงอยู่ในดูแลตัวปุรุษเนี่ยได้ชุบไปเลยสุดาตบออกไปจ้ะเอริโหลได้ชุบไปดีกว่าล่ะมันนี่จ้ะบาเนี่ยสุดาปุรุษเนี่ยธรรมดามากผู้นําไอ้ไล่ดีโลกิไล่เนี่ยเทพธิดาดีกว่าอตอกังนูขึ้นมาเจ้าเสียได้ก็มันเนาะไปแล้วตะจีสิก็ตั้งไงจะไม่หุดาดีกว่าจะชุบปานอย่าดีกว่าบ่มีสิไม่ใช่เว้ยล่ะ แกอะไรกูได้จองดีกว่าล่ะตรอกองลุลุเตนี่อ่ะมิงลาชื่อแต่นี่ล่ะมาจ้ะตรอกองลุลุเตนี่อ่ะเอ้อกูเนี่ยกระดังกูเนี่ยล่ะก็กองมันเนี่ยก็กองมันเนี่ยล่ะเนี่ยจุเนี่ยเนี่ยขะมะรู้ตรอกองซะลุเตฉิงหาเพิ่นอย่าตราก็เยอะซะก็เยอะปุ๊บก็เยอะกันก็ยวยมันนี่อ๋อมิงลาชื่อแต่นี่แหละตรอกองเยอะนะวนเนี่ยนี่แหละหมดเลยนี่ยวยๆยวยมันนี่จะบาเนี่ยรู้เปล่าล่ะเนาะ เรื่องนี้เลยเช่นกันนะลูกผู้ปัตตนาชิมมาตรงเยเยเนี่ยเหมือนเช่นนอกคนเดียวก็มาอาทุจอมเลยสรุปดีจังไม่เป็นเลยเอ้อเยเยมุจอันตรายเสียตัวละถ้าจะไม่อะไรมาดิบามาเยเยเนี่ยตรงลงลูกเตชิงหายรณาวินเนี่ยชิงน่ะมัดไปแล้วมิงลาชื่อได้ชิงเหรอแกน่ะเพียงมีฝ่าลูกชื่อได้ต้องเรียกกันตัวลูกชื่อได้ชิงมิงลาชิงกว่าไม่เข้า ยากไรเนี่ยจะไปดิมาป่าว่าบุญเนี่ยการมาจานนี้จะมาสิริยาสุดาดูเบลนี่อ่ะไปนี่เลยจักรานี่เป็นเลยจานนี้จะมาสิริยาเลยเยอะจังเลยเป็นเหรอเนี่ยปุ๊บยากันนี่เป็นเหรอไอ้ตัวเมียเราไม่ต้องมาหนุ่มเสียหัวที่เมียเอ็นอันนี้จะเมียเราหัวจ้าเราจักรานี่คือเนี่ยเจ๋อหัว ขณะเดียวกันนี่จะเลยเช่นบาปยังไม่รู้ลูกนี่เราเรียนอะไรขณะเดียวกันกูเนี่ยพิจารณาล้านสองนี่แหละเด็กเบี้ยอะไรก็เลยที่คงชุ่มชื้นไม่ใช่เบี้ยอะไรเอ๊ะเอริลูกผู้ดูเช่นชาชีเรศราลีสามีลูกเจ้าวันเนี่ยนักเชี่ยวมันอะไรกันเนี่ยเอ๊ะเอ็งจะไม่เชื่อเนาะจะจับดีเนี่ยเชื่อหรือไม่เชื่อ เองจ้าเราหูดีจริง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 หูดีจ
ကိုယ်ကလာတာဆိုတာကျင်납လားကိုင်းတာပြန်ဘုရားသခင်ကိုရမေကြီးကပေါက်ပင်ဥမာနဲ့ပြလိုက်တော့ခွန်းနဲ့ကကောသားက
ยกขาได้ไอ้ฉิ่งกว่าพี่ติกาละเดี๋ยวก็ပြောလိုက်တဲ့အခါသူဒီยกขาတဲ့ဘယ်ငါပြင်မိလောင်ငုံနဲ့တူတော့သူမကောက်လို့ပါဘူးယောဂံပြောက်ရှင်နေပါစီဆိုတဲ့ဥစ္စာလဲတော်တော်ဖူးတယ်ဒီလိုသာယောဂပြောက်တဲ့ဥစ္စာအမှန်မကောင်းဘူးလားကောင်းတယ်ကောင်းရတော့လေဒီနေ့ပြရသွားထုံမယ်အင်းကနေပြီးစွန့်ပြီးအားထုတ်တော့မယ်ဆိုရက်ကလေးမျိုးရွေးကျင်ကြသေးလားဟုတ်ကဲ့လားခင်ဗျမရွေးနဲ့တော့ရမှာတော့
เออตุ๊กเนี่ยกระทั่งตุ๊กเนี่ยมากูบอกว่าตุ๊กผิดจังเสร็จกองก็ถ่ายจริงกองก็มูจริงอ่ะถ่าไปตุ๊กขนอเลยกองก็ขนาดเลยกูบอกอะไรขนาดนี้กองก็ขนาดไปแล้วเจี๊ยนเนี่ยมาลาไปแล้วตุ๊กก็นี่ก็มาเนาะไปไหนเนี่ยกูจะมองดิบกูก็ดิบเนี่ยกว่าไปดิเป็นมึงกูกูก็บอกอะไรได้กูก็อยู่ในสิ่งนี้ใช่ล่ะใช่ ธรรมะปกติตัวเมียเราเป้าเป็นว่ามีเรื่องเนี่ยดูได้สุดแล้วเนี่ยกูเสียใจเข้าใจในสิ่งกูเปล่าคนเขมรเราเป้าเป็นที่เดียวปกติเป้าเป็นอะไรสิ่งเดียวเราโหนั่นสิ่งเดียวกว่าสุดที่ตัวเราเขมรเจ้าเป้าอยู่ในตัวเมียสุดโลกเขมรเราเป้าเป็นที่เดียวสุดโลกเจ้าเป้าเป็นจอมเจ้าจอมบาสุดโลกเป้าเป็นสุดแล้วกว่านี้เนี่ยเป็นตัวเรียกว่าอะไรเป็นตรงนี้เนี่ยเป้าเป็นอะไรบ้างโยเคจะคนงามมีเรื่องเนี่ยกูรอคนงามเมื่อกูนี่สุดโลกตัวเขมรเจ
ံဒီလိုဖြစ်နေပြီဆိုတာဥပမာအားဖြင့်ဘုရားဟောလိုက်တာဥပမာရင်းမိကြလားဒါနဲ့သူဒီကြီးဖြစ်နေတော့ယင်ပေါက်ပင်ကမတူဘူးဆိုသူစိတ်ထဲသာမယရှင်းရလားမရှင်းတယ်ခင်ဗျားတို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ပြောရမှာအောင်ကြာဆိုတော့ဟိုတတ္တယပုဂ္ဂိုလ်ကြီးသွားကန်းတော့တတ္တယပုဂ္ဂိုလ်ကဒီနဲ့တွေ့တဲ့အခါကျတော့ကျုပ်ပေါက်ပင်ကြောင့်ပြောရမှာဗျာကျုပ်မလည်းဒီဝေဒနာနဲ့ပေါက်မြဲသွေးသွားအောင်ပေါက်မြဲကိုပြုတ်ပတ်သွားမယ်ဆိုတော့သိနေရောမယ်ဆိုလို့ကြောက်ချာပါတယ်။အိုးပေါက်ပင်ဆိုတော့ကွာ။သံဟဲ့ကြည့်သားအိမ်ကြီးတယ်လို့ကျိုးလာမြည်သိနေတဲ့ပင်တွေ့ပေါက်ပင်ကမှားဆိုတော့သူပြေဘူးကသူပြောတယ်။ဒါတော့ပေါက်ပင်ပြားသေးတယ်။ဒီဟာပေါက်ပင်ကြီးပဲမဟုတ်ရတဲ့အရမ်း။အော်သူကလည်းကျုပ်နေတာဟိုပေါက်ပင်ကတော့ပေါက်ပင်ပဲ။မြေလောင်ထားတဲ့အယုတ်ချနေတော့ဟာပဲပါတယ်နော်။အပွင့်နေပွင့်နေတော့အသီးတွေသိနေတော့ပေါက်ပင်ပါပဲဆိုတော့ပေါက်ပင်ဆိုတာမျိုးမျိုးကိုလို့သူစိတ်ထဲမှာသံရဲ့ရှိဒါနဲ့ခင်ဗျားတို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ဘယ်နာများရှိသေးတယ်ဆိုတော့ဘုရားမောင်းသွားလို့ပြီးပြန်မရှိပါဘူးသွားလို့ကမပြီးတော့ဆိုတော့လေးကောက်ပြောင်းမသွားပြရသေးဘူးဗျာခင်ဗျားကလေးကဟောထားတာမဟုတ်ဘူးဒါနဲ့နိုင်ရှိပါမှလည်းသိုးရသေးတယ်ဒါဓမ္မလို့ဒီလိုသွားတော့ခင်ဗျားတို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ရှိရပါဟိုနာမှာသုပြီးသွားပြန်တော့ရည်ရည်ကျုပ်ကလည်းမြစ်ကြောက်ဒီဒီဆွဲနေတဲ့အတွက်ပေါင်းမြင်တဲ့ဆိုပေါက်သားကိုကျူပြီးတောက်ရမယ်ဆိုတော့ကျုပ်ပေါက်ပင်အကြောင်းသိကျင်တယ်ခင်ဗျားလည်းသိတယ်လို့အကြောင်းဒီကပုဂ္ဂိုလ်တွေကပြောကြတယ်အပေါက်ပင်ပြောစမ်းမအောင်ခင်ဗျားမြင်မှုတဲ့အတိုင်းပေါက်ပင်ဆိုတာကွာအရွက်တွေဖားပါရင်းညောင်မင်ဝိုင်းကြီးလိုနေတယ်ခွာကြပါခွာကြအရွက်ဖားလို့တော့ပြီဒါနဲ့ဘုရင့်ရှင်ရမှာဒီခုနကပြောခဲ့တဲ့ယောဂတွေမှာတရားဝရေပေါက်ပြရသေးရဲ့လားအဲ့တော့မင်းဟာလည်းအဲ့ဒီလိုဖြစ်နေပြီကွာတဲ့ရှင်ဖြစ်တော်ပြန်ဟိုရန်တကြီးလေးပါဟောတာဟာပောက်ပင်တစ်ခုလည်းဖြစ်ပြပြောတာရိပ်ပြီလားပါတယ်တော့အဲပောက်ပင်တစ်ခုလည်းပဲရုပ်ရှိလည်းဖြစ်ပြနေမှုရေးရှိတယ်အာရဏဆောက်ပါရှိလည်းပါနေမှုရေးရှိတယ်ကာယခန္ဓာ၅ပါးရှိပြန်တော့သဘောပါဓာတ်လေးပါရှိပြန်တော့ကဲနောက်ဆုံးပုဂ္ဂိုလ်ကတော့ဖြစ်တဲ့ကိုတိုက်ရိုက်ခေါ်စားနောက်ဆုံးပုဂ္ဂိုလ်ကတော့ဘယ်လိုဟောလိုက်ပါလိမ့်အဲဒီပုဂ္ဂိုလ်ပြောတဲ့ဆရာမလဲအာလုံးတရားနာတဲ့ပုဂ္ဂိုလ်တွေစကားမခုန်သေးဘူးလားအဲ့ဒါမင်းကသာပောက်ပင်ရှာသလိုရှားနေတာကွာတဲ့စင်စစ်ကဖြင့်မင်းကြတာကိုပုဂ္ဂိုလ်ကလည်းသူကဒကာရမတွေ6ပါးနဲ့တက်လာလို့နိဗ္ဗာန်မြင်တာပဲပရမပုဂ္ဂိုလ်ကဒုတိယပုဂ္ဂိုလ်ကခန္ဓာ၅ပါးဖြစ်တဲ့အဆုံးမှနိဗ္ဗာန်မြင်တယ်။တတိယပုဂ္ဂိုလ်ကလည်းဓာတ်လေးပါးအဆုံးမှသရုပ်ရပုဂ္ဂိုလ်ကဖြစ်တဲ့အဆုံးမှနိဗ္ဗာန်မြင်တယ်ဆိုတာသဘောကျ။အဲဒါကြောင့်ကဓမ္မတို့ခေါင်းအောင်လိုက်လို့ရှင်းရင်ဖြင့်ဖြစ်တဲ့ခေါင်းအောင်လိုက်လို့ရှင်းရင်ဖြင့်အားလုံးဒီကဓမ္မတွေဖြစ်တဲ့အဆုံးမှနိဗ္ဗာန်။ကိုယ်ခန္ဓာကြီးကဘာတွေရှိနေလဲ။ယောက်ျားနဲ့ဘာရှိလဲ။ကလေးကအဲအပြူရွယ်လေးတွေမှာ
भाजी भोजी रे माओ बेगा नहीं रे माओ कुछ ही कुछ ही पाओ बेनी वे मौला ओ उराने पाओ उराने वजह दिए मैं चीबू लो लोग लो मलो नहीं ले मो लजह दिए मैं चीबू लो लोग ले वो मलो बाबू फने आ जाए मावे बुद्ध जन यंग चाचे लो चीब नहीं बहने याका हे बुद्ध जन यंग मैं निकाले चीन चीन चीपिया चीन सुधे चीपिया तो आ जाए तो बाजा काजुआ चीन जावे ना घर मारे लेके काम आ बाबा ले है वेर ना चीन सुधे बगुले बाजू यंग चाया मारे ते चीन सुधे बगुले बाजू यंग चाया यो चीन सुधे बगु तिंगा तिंगा सुरे धमानु बगना चीन सुधे बगु ติสสาชุสุเรปกโกติสสาติสสาเวเอ้อนะกาละมะติยาหะคะเรโอ้ดิตะลุงตุโกยีจิดาบาล่ะสุดาป้องคุณน่ะกาละมะติติเต็งพะยาอุมาเกเรจาอุสมังเจก้องนี้ลองมุ่งเนี่ยดูแล้วเป็นน่ะอตาอยู่ที่จูปิปอกเปียงค่ะนี้นี่แหละเป็นน่ะอตาอยู่ที่จูปอกเองเนาะ ตอนนี้ก็เกลอมีตีนี่แหละปอกเป็นงานนี่เดี๋ยวซ้ายอยู่ที่จูตอกก็จูตอกเองจ้องหาดีมาแล้วจิตใจขึ้นนิพพานย่อมหาไปตบอปาจะเจเจขึ้นตบอจะล่ะเอ้อล่ะนี่พ่อนี่ก็สการมะนี่พระองค์คุณแม่จี้ก็เลยเนี่ยปอกเป็นชาแล้วปกโกรู้ขึ้นนี่มีเน้นน่ะไม่ติดล่ะสินเนี่ยโหโกรอนี่ပြောล่ะก็แล้วตรุณรงค์เงินได้ตรุณပြောล่ะขึ้นเลยต่อจ้ะ ဒါကဓမ္မကြီးအမှန်ကြီးတယ်သူတို့နှလုံးသွင်းတဲ့သူတို့ပြောတော့ဖြစ်ပြမှာလမ်းဆုံးပြီးအမှန်လေးကြီးမရောက်ကြဘူးလားကြောင့်ဘယ်ရဟန္တာပြောတာကမှားသေးတယ်ဘယ်အာဟာရ၆ပါးဖြစ်ပြမြင်နိဗ္ဗာန်ရောက်ပါတယ်သဘောကျငကနာ၅ပါးဖြစ်ပြမြင်ဇာတိ၅ပါးဖြစ်ပြမြင်နှလုံးလုံးတော်တရားတွေဖြစ်ပြမြင်ဘုရားတရားဓမ္မတို့ဒီပေါက်သားကြီးပဲမကြဘူးလား ကိုယ်နဲ့တော့ပေါက်သားမဟုတ်ဘူးလို့ဆိုမလားအယွက်ချနေတော့ပေါက်သားမဟုတ်ဘူးလို့ဆိုမလားအသေးသေးနေတော့ပေါက်သားမဟုတ်ဘူးလို့ဆိုမလားပေါက်သားတစ်ခုသာအဓိကထားတယ်ပြင်းမိလောင်မုတ်ကြီးနေတာကိုလည်းဥက္ကမောင်ကြီးကမထားပါနဲ့ကြီးနေတာလဲအဲတန်ခဲလို့ပြီးနေတာတွေကိုမထားပါနဲ့အယွက်ခါကြီးနဲ့နေတာကိုတော့ မထားပါနဲ့ဒီအသားထဲမှာရှိတဲ့ဩဇာကိုရဖို့ရေးကြည့်ပါလားအသားခုတ်ပြီးရကျိုးလိုက်တဲ့အခါကြီးထဲမှာရှိစေဩဇာတွေကျွတ်တို့ထုတ်ယူနိုင်ဖို့ရေးကြည့်ဒီမလဲ၆ပါးရှိတယ်ဖြစ်ပြအစီထုတ်ယူပါ၅ပါးရှိတယ်သဘောကျ၄ပါးရှိပါ၅ပါးရှိတော့အဲ၅ပါးရှိတော့ဖြစ်ပြအစီကံထုတ်ဆရာမလို့ဘူးသူဖြစ်ပြဟောထားပြီသဘောကျ ဒါဖြင့်ဒီတရားတွေကနိဗ္ဗာန်မရောက်တဲ့တရားလို့ဆိုရရှိတယ်။ဒါဖြင့်ဓမ္မတွေကိုဘာမှရှုပ်နေနဲ့ခန္ဓာရှိတဲ့နိဗ္ဗာန်ရောက်မှာပဲ။အာယမရှိတယ်။ကြိုက်ရှိတယ်။သို့တော့ဘယ်လိုမှရောက်မလို့လို့နေတဲ့အခါကျလို့ရှင်ဖြစ်ပြည့်ပြအကုန်ဝင်မရောက်။သဘောကျ။ဖြစ်ပြည့်ကြည့်အောင်။အကုန်ဝင်မရောက်မှာဖြစ်ပြည့်မဝင်လို့ရှိရင်အဲဒီကဓမ္မတွေရှင်းမလား။ အဲ့တော့ဘုရားရှင်ကကြာသာရှင်းနေတဲ့လူရင်းဆိုင်ကသဘောပါဒါဖြင့်ဒကာဓမ္မဘာကိုကျွတ်လို့ဈိကထားမလဲဈိပြဈိကထားအလိမ်မဲ့ဆိုတာသိကြလားဝေဒနာရှိတဲ့ပုဂ္ဂိုလ်ဘာတွေ့အောင်ရှားမလဲစိတ်ရှိတဲ့ပုဂ္ဂိုလ်လဲသဘောပါလားဒါလေးပါရှိတဲ့ပုဂ္ဂိုလ်ရှင်းပြီနော် အဲ့တော့ဖြစ်ပြခြင်းနဲ့ခြင်းကျတော့ဖြစ်ပြမြင်လာသည်ယထာဘုဒ္ဓညာရှိပါများလားဖြစ်ပြမုံတော့ဘာညာခေါ်မလဲဟာဖြစ်ပြတယ်ရှင်မတတ်နဲ့ဆုံးသွားတော့ဘာညာခေါ်မလဲဒါဖြင့်ဖြစ်ပြမြင်ဘာညာခေါ်မလဲဖြစ်ပြမုံရင်ဖြစ်ပြဖုံးသွားပြီဟာရှင်မတတ်နဲ့အဲ့ဒီဒီလမ်းနဲ့သာလိုက်မယ်ရှင်ဒကာဓမ္မတို့သိသိကြကြနိဗ္ဗာန်ကိုရပါ เทกานี้เนี่ยจะอยู่ชื่อได้นิพพานเนี่ยไปได้ปุคคุณนี้เลิกกันแล้วเนี่ยเลยส่วนนอกขันธ์ตายะไม่อยากยินยอมเลยนอกขันธ์น่ะไม่ใช่ชิ้นนี้ทุกข์เว้ยสุดได้สิก็ไม่อยากพูดล่ะแกเสียเลยเสียเลยทีนี้อยากพี่ก็ปุคคุณจะรอ
ဒါကမှလည်းနေကြီးနေရောနောက်ဒုက္ခရောနေကြီးငယ်လည်းမကြရနောက်ဒုက္ခလည်းမရရဆိုတော့ဖြင့်ဩဒီဖြစ်တဲ့ဇလုံးကိုငါတို့အဆုံးလိုက်မှသာရင်ကိစ္စပြီးမယ်ဆိုတာယနေ့သဘောကျပြင်းပြီနော်နောက်ပြန်ကြတော့ဖြစ်တဲ့သေးသေးချာချာလိုက်ပုံနေတော့ပါပြအောင်မယ်ယနေ့နိုင်ရှိပြီ